ောင်နှင်းလီဘက်ကင်းနဲ့ Facebook fan များအားလုံးမင်္ဂလာပါဒီနေ့ပြောပြမယ့်အကြောင်းအရာတော့ဇွန်လ28ရက်မှာကြာရောက်မယ်ကမ္ဘာအသေးအောင်ယောဂနေ့အကြောင်းနဲ့နောက်ပညာပီးအစီအစဉ်လေးကိုပြောပြခြင်းဖြစ်ပါတယ်အဲဒီနေ့2018ခုနှစ်ဇွန်လ28ရက်မှာကြာရောက်မယ်ကမ္ဘာအသေးအောင်ယောဂနေ့မှာဆိုလို့ရှိရင်ကျမတို့မြန်မာနိုင်ငံအနေနဲ့အသေးအောင်ယောဂကာကွယ်ရေးတားဆီးရေးနဲ့ပညာပီးရေးပြင်ကုသရေးများကိုလည်းပဲတိုးချဲ့ပြီးတော့လှုပ်ဆောင်နေတဲ့အကြောင်းကိုပြောချင်ပါတယ်ဒီနေ့မှာဆိုလို့ရှိရင်ကမ္ဘာအသေးအောင်ယောဂနေ့ဖြစ်ပေါ်လာလို့အရင်ပြောပြပါစီဘာလဲဆိုတော့ကမ္ဘာအသေးအောင်ယောဂနေ့ဆိုတာကကျမတို့ဒီမှာရှိတဲ့အသေးအောင်တော်ဘီဘိုးစတင်တွေ့ရှိတဲ့နော်ဒေါက်တာဘလန်ဘတ်ရဲ့မွေးနေ့ကိုကမ္ဘာအသေးအောင်ယောဂနေ့ဖြစ်သတ်မှတ်ပြီးတော့မှကမ္ဘာလုံးမှာဆိုလို့ရှိရင်2018ခုနှစ်ကစပြီးတော့ကမ္ဘာအသေးအောင်ယောဂနေ့သတ်မှတ်ပြီးတော့ကျင်းပခဲ့တယ်။မြန်မာနိုင်ငံမှာတော့2022ခုနှစ်ကစပြီးတော့ကမ္ဘာအသေးအောင်ယောဂနေ့ဆိုပြီးတော့မှကျမတို့အနေနဲ့အခမ်းအနားများပြန်ပြီးဟောပပွဲများနဲ့နော်လူနာများကိုဘီဘိုးကာကွယ်ဆေးများထုတ်ပေးတဲ့အစီအစဉ်လေးပြုလုပ်ခဲ့ပါတယ်။ဒီနေ့အစီအစဉ်မှာပါထူးခြားတာတော့ကျမတို့အနေနဲ့နော်မြန်မာနိုင်ငံရဲ့เนาะကျမရဲ့နဲ့အာဂဒဝင်ကြီးဌာနနေပြီးတော့မှာဘဝအသက်ရောင်ယောဂနေ့ကိုမြစ်ချနာမြို့နယ်မော်လမြိုင်မြို့မှာကျင်းပမှာဖြစ်ပါတယ်။မြစ်ချနာမြို့မှာဆိုလို့ရှိရင်เนาะဒီဇွန်လ30ရက်နေ့မှာကျင်းပပြီးတော့မော်လမြိုင်မှာဆိုလို့ရှိရင်เนาะဩဂတ်လ3ရက်နေ့မှာဘဝအသက်ရောင်ယောဂနေ့ဆိုကျင်းပမှာဖြစ်ပါတယ်။ဘဝအသက်ရောင်ယောဂနေ့ဒီနေ့ဆောင်ဖို့အနေနဲ့ပြောမယ်ဆိုလို့ရှိရင်အင်္ဂလိပ်လိုကတော့ Eliminate Hepatitis Find the Missing Millions မြန်မာလိုဘာသာပြန်လာတော့အသက်အောင်ယောဂကွန်ဝေးကြီးဝိုင်းဝန်းရှာဖွေစစ်ဆေးပေးဖြစ်ပါတယ်။ဘာဖြစ်လဲဆိုတော့ကျမတို့နိုင်ငံမှာအသက်အောင်ယောဂပိုးတွေအများကြီးရှိတယ်။ယောဂလက္ခဏာတွေအများကြီးရှိတယ်။တချို့ကယောဂလည်းပေါ်လာရှိတယ်။ဘာဖြစ်လို့လဲဆိုတော့တချို့လူကတော့ယောဂလက္ခဏာမပေါ်ပေမဲ့လည်းစစ်ဆေးတဲ့အခါကျမှဘီဘိုးစီဘိုးရှိပြီးတော့မှကုသရမျိုးရှိတယ်။တချို့ကျတော့ဘီဘိုးစီဘိုးရှိတာမသိဘူး။နော်။ယောဂအကြီးဖြစ်တယ်။ဒါဘိုင်းထားလို့သွားရစစ်ဆေးတဲ့အခါကျမှအသေးကင်စားဖြစ်တယ်။ဘီဘိုးရှိရစီဘိုးရှိ။အဲဒါကြောင့်မို့ကျမတို့အနေနဲ့ကုသရဘိုးထက်ကာကွယ်ဘိုးကအရေးကြီးတဲ့အတွက်ကြောင့်မို့ကာကွယ်တဲ့အနေနဲ့ဒီနေ့ဆောင်ဖို့ဖြစ်တဲ့နော်အသေးအောင်တဲ့ကောယောဂတွေကိုဝိုင်းဝန်းရှာဖွေမယ်စစ်ဆေးမယ်တွေ့ရှိရဆိုလို့ရှိရင်ယောဂလက္ခဏာမပေါ်ခင်မှာစစ်ဆေးကုသမယ်ဆိုလို့ရှိရင်လူတန်းစီနေရမယ်ဒီနေ့ရတဲ့ကြောင့်တိုင်းပြည်အတွက်လည်းအများကြီးအကျိုးရှိမယ်နိုင်ငံတော်အတွက်လည်းအများကြီးနော်အကျိုးရှိပြီးတော့မိသားစုအားလုံးပြည့်ဝရှင်တဲ့ဒုဝါကိုဖြစ်တတ်ရမယ်အဲ့အတွက်ကြောင့်မလို့ဒီနေ့ဆောင်ဖို့လေးကယောဂကိုရှာဖွေပြီးတော့စစ်ဆေးပြီးတော့ကုသဖို့အရေးကြီးပါတယ်နော်နောက်တစ်ခုကလည်းကျမတို့ဒီမှာဆိုလို့ရှိရင်အသေးအောင်ယောဂပိုးအနေနဲ့အသေးအောင်တကား ABCDE ဆိုပြီးတော့ပါယောဂပိုးတွေရှိတယ်နောက်တစ်ခုကအသေးအောင်ယောဂအနေနဲ့တခြားအဲဗိုင်းရပること s ပိုးမဟုတ်ဘဲနဲ့နော်အရင်တောင်းလို့နော်ယောဂဖြစ်တာရှိတယ်နောက်တစ်ခုကအသေးစီပိုးယောဂကြောင့်မလို့အသေးအောင်ယောဂရှိတယ်နောက်တော့ auto immune ယောဂဆိုပြီးတော့မှယောဂပြင်ကိုတခြားဗိုင်းရပစ်ပိုးကြောင့်လည်းအသေးအောင်ယောဂအများကြီးရှိပါတယ်ဒီအသေးအောင်ယောဂဆိုလို့ရှိရင်နော်ကုသမယ်ဆိုလို့ရှိရင်လည်းပျောက်ကင်းနိုင်တဲ့ယောဂရှိတယ်နမူနာပြောပြမယ်ဆိုလို့ရှိရင်အသေးအောင်စီပိုးကဆိုလို့ရှိရင်ကုသလို့ရှိရင်လုံးဝပျောက်ကင်းပြီးတော့သူ့မှာနောက်ဘရောမပြတ်မပေါ်ဘဲနဲ့ပြတ်ဝင်မှုဆိုလို့ရှိရင်မပြတ်မပေါ်ဘဲနဲ့အသေးချောင်းအသေးကင်းစာယောဂကိုလုံးဝမပြတ်အောင်တားဆီးလို့ရတယ်နောက်ပြီးတော့စီဘိုးမှာဆိုလို့ရှိရင်လည်းပဲအခုနောက်ဆုံးပေါ်နေတဲ့เนาะဆီးတဲ့ဆိုလို့ရှိရင်ထိုးစစ်မှုပဲတောက်စစ်ရင်ကုသလို့ရတယ်တောက်စစ်မှာဆိုလို့ရှိရင်လည်းပဲအသေးမချဘူးဆိုလို့ရှိရင်3လအသေးချောက်တယ်ဆိုရင်6လအကျန်းမြည့်ပြည့်เนาะအဲ့လိုမျိုးကုသပြည့်လို့ရှိရင်အသေးစီဘိုးယောဂါ curable เนาะကုသရပျောက်ကင်းတဲ့ virus ယောဂါပို့ပြီးဒီကဘာလုံးမှာလူနာရေးအလုံးအားစီဘိုးပျောက်ကင်းပြီးတော့စိတ်ချမ်းသာကိုယ်ချမ်းသာနဲ့နေနိုင်ကြဖြစ်ပါတယ်ဒီနေ့မှာဆိုလို့ရှိရင်လည်းပဲเนาะဂျန်လီဘာဆိုဆိုက်တီနဲ့เนาะမြန်မာနိုင်ငံအနှံ့မှာရှိတဲ့မျိုးတွေကိုမှသွားပြီးတော့မှပညာပေးဟောပြောပြီးတော့အသေးအောင်ကမ္ဘာအသေးအောင်ယောဂနေ့ကိုစီကားတမ်းမြတ်ကျင်းပမှာဖြစ်ပါတယ်မျိုးတွေအနေနဲ့ကတော့ဘယ်မျိုးလဲဆိုလို့ရှိရင်ကျမတို့ဝေါ်ပုဂိုးပြီးတောင်ကူเนาะနောက်ပြီးတော့ပသိမ်းတောင်ကြီးမန်းသိမ်းမျိုးတွေမှာစီကားသွားနဲ့ကမ္ဘာအသေးအောင်နေတွေကိုကျွန်တော်တို့အသေးယောဂအထုကုဆရာဝန်ကြီးတွေကနေပြီးတော့တွားရောက်ပြီးတော့မှပြန်ပြီးဟောပြောပြီးတော့အခမ်းအနားများကျင်းပမှာဖြစ်ပါတယ်ကျင်းပတဲ့မျိုးတွေမှာလည်းကျွန်တော်တို့နေဘီဘိုးတွေစီဘိုးတွေကိုစစ်ဆေးပေးမယ်စစ်ဆေးပေးပြီးတော့ဘီဘိုးကာကွယ်ဆေးများလည်းထိုးမယ်နောက်ပြီးတော့လက်ဆောင်ပစ္စည်းများလည်းဝေပြီးတော့ပညာပေးမယ်အစီအစဉ်များရှိပြီးတော့အမေးဖြေအခမ်းအနားများလည်းပါမှာဖြစ်ပါတယ်ဒီနေ့မှဆိုလို့ရှိရင်တော့ကျွန်တော်တို့နေဘီဘိုးစီဘိုးတွေကိုဝိုင်းဝန်းရှာဖွေပြီးတော့မှတက်နိုင်လို့ရှိရင်ယောဂါ
မကြွန့်ခင်ယောဂစူစူဝမ်ဖြစ်ခင်မှာစေတောက်ထားမယ်ကုသနိုင်မယ်ဆိုလို့ရှိရင်နောက်ဆက်တွဲဖြစ်တဲ့ကန်ဆာယောဂနေပြီးတော့မှမဖြစ်ပဲနဲ့เนาะလူတွေကတက်တန်းစီနေနေမှာဖြစ်ပါတယ်။ဒါဘီဖို့စီဖို့နေနေပြောပြမယ်ဆိုလို့ရှိရင်ကျမတို့ virus ပေါ်မှာ ABCDE ဆိုရွက်ရှိတယ်။ဒါတော့ virus ဆောင်ဖြစ်တဲ့အသေးအောင်ယောဂပါ။နောက်တစ်ခုကတော့ကျမတို့အရက်တောက်တယ်။အခုမှဆိုလို့ရှိရင်အရက်တောက်တဲ့လူတွေကလည်းအရက်များလာကြပါတယ်။အရက်တောက်တဲ့အတွက်ကြောင့်အသေးအောင်နဲ့အသေးချောက်တဲ့အသေးကန်ဆာဖြစ်တယ်။ဒါအပြင်လူတွေကမြန်မာတွေကခါချင်ဝဝလှလှဆိုပြီးတော့ဝါတာကိုလစ်လူရှူထားတဲ့ဒါကလည်းအသေးစီဖုံးနဲ့เนาะအသေးစီဖုံးယောဂဖြစ်လို့ရှိနေအသေးချောက်တဲ့အသေးကန်ဆာဖြစ်တဲ့အသေးစီဖုံးယောဂကိုလည်းပြသရမယ်ကုသရပါမယ်ရှင်နောက်တစ်ခုကတော့ဗာလဲဆိုတော့ autoimmune hepatitis ရှိမယ်အခြားအသေးအောင်ယောဂတွေလည်းရှိပါသေးတယ်အဲ့ဒီယောဂတွေကိုလည်းကျွန်တော်တက်တက်များကုသပေးမယ်ဆိုလို့ရှိရင်ယောဂကတသက်ပြောင်းခဲ့မှာဖြစ်ပါတယ်ဘီဖို့စီဖို့နဲ့ဆိုလို့ရှိရင်เนาะဘီဖို့အကြောင်းပြောမယ်ဆိုလို့ရှိရင်အသေးအောင်တော့ဘီဖို့ကဆိုလို့ရှိရင်ကုဆက်တာအားမြန်ပါတယ်။အိမ်သိမ်းမှာဘီဖို့တယောက်ရှိလို့ရှိရင်ကျမတို့ကလူတိုင်းလူတိုင်းကိုဘီဖို့ကာကွယ်ဆေးထိုးရမယ်။ဘီဖို့ရှိမီစစ်ဆေးမယ်။မရှိပြင်မှာဆိုလို့ရှိရင်ကာကွယ်ဆေးကိုကျမတို့အမြန်တော့တစ်လနှစ်လသုံးလနဲ့အမြန်ထိုးပေးရမှာမယ်။ဒါလူတိုင်းလူတိုင်းထိုးရမယ်ဟာတော့ဘီဖို့စစ်ပြီလို့ရှိရင်ပထမဆုံးတစ်လုံးထိုးမယ်။နောက်ကာကွယ်ဆေးကိုနောက်တစ်လမှထိုးမယ်။နောက်ငါးလကြာလို့ရှိရင်ကာကွယ်ဆေးထိုးမယ်ဆိုလို့ရှိရင်ဘီဖို့ကဘရောမာကိုခန္ဓာနဲ့ဝင်ပါဘူး။အဲ့တော့သူ့ရဲ့ကူးဆက်ပုံကတော့ဘီဖို့ကကိုခန္ဓာမှာရှိတယ်နော်။သွေးတွေချွေးတွေအဲ့မှာအကုန်လုံးပါတဲ့အတွက်ကြောင့်လူတယောက်တယောက်အတူနေထိုင်တဲ့လူတွေမှာဆိုလို့ရှိရင်ကူးဆက်တဲ့တဲ့ဒါပစ္စည်းတွေကိုနော်တဲ့လူတယောက်သုံးတဲ့နော်သွားတိုက်ဆေးသွားတိုက်တယ်လက်တင်ကျင်တဲ့ဘီနော်အသုံးဆောင်ပစ္စည်းရောသုံးတယ်ဆိုလို့ရှိရင်လည်းဘီဖို့တွေကကူးဆက်တယ်နောက်တစ်ခုကဘာလဲဆိုတော့အခုမှနော်မွေးစေးမသုံးဆွဲတယ်ဆိုလို့ရှိရင်လည်းပဲနော်အက်တီဖျားသုံးတယ်ဆိုရင်ကူးတယ်နောက်အခုမှဆိုရင်တက်တူးတွေထိုးကြတယ်တက်တူးထိုးတဲ့ခါကျလို့ရှိရင်လည်းပဲကူးဆက်ပဲနော်နားဖောက်တယ်အဲ့ဒါဆိုရင်တန့်ရှင်းတဲ့ပစ္စည်းနဲ့ဖောက်ရင်တော့ဘာမှဖြစ်ပါဘူးမမတန့်ရှင်းတဲ့နော်ဘီဖို့ရှိလူသုံးမိသားပစ္စည်းသုံးမယ်ဆိုလို့ရှိရင်ကူးဆက်တယ်နော်ဒါကြောင့်မို့ဘီဘူကနောက်မိခင်ကနေပြောနော်မိခင်ကနေကိုဝင်စားတဲ့မိခင်ကနေခလေးကိုလည်းကုတက်ပါတယ်ဒါကြောင့်မို့အခုမှဆိုလို့ရှိရင်မကုဆက်အောင်လဲကာကွယ်နေနိုင်ပြုစဲကျမတို့ကုတက်ရတဲ့ကြောင့်အခုမိခင်စားတဲ့မှာလည်းဘီဘူတွေမကုဆက်ပဲနဲ့နော်အမေမှရှိလို့ရှိရင်အရန်ကုဆက်ပြီးတော့ကုတက်နေတာမျိုးရှိပါတယ်ဒါဘီဘူရှိမယ်ဆိုလို့ရှိရင်လည်းကျမတို့အနေနဲ့ရှိချောင်းဘာလက္ခဏာမရှိဘူးနဲ့လည်းလာရောက်စစ်ဆေးပြီးတော့မှကုတက်တဲ့နဲ့ကုတက်တဲ့အခါလိုအပ်လို့ရှိရင်ဘီဘူကိုနောက်ထပ်မပွားအောင်ဘီဘူတက်တဲ့ဆီတွေရှိတယ်အလားတူတောက်အောင်ပါတယ်နော်ဘီဘူကတော့အကြိုက်နှစ်ရှင်နာများကုတဲ့ယောဂဖြစ်တော့စိတ်ရှိရှိနဲ့ကုသဖို့လိုပါတယ်။နော်စီဘူကြောင့်မျိုးချင်းစီဘူကတော့အများပြေတော့တွေးရပဲကုပါတယ်။နော်ကိုခန္ဓာချွေးတဲ့အပွင့်အတွက်ကြောင့်စီဘူရှိရဆိုလို့ရှိရင်ဒုတိယမှာစီဘူကရှိရတွေးကနေပြီးတော့ကိုခန္ဓာရှိတဲ့နော်ရှာရတယ်ပုံပဲ့ရတယ်အဲ့ဒီကနေပြီးတော့မှကုဆက်ပြီးတော့စီဘူတွေကအများကြီးကုဆက်နေပါပြီ။အကြောင်းမို့စီဘူမှကြောင့်လို့ရှိရင်တော့ကျမတို့ကစီဘိုးရှိတဲ့လူတိုင်းကစီဘိုးသက်စေတောက်ဆရာမလိုပါဘူး။သူမှစီဘိုးရှိရဆိုကျမတို့အကောင်ရင်ဆင်ရပါတယ်။အကောင်ရင်ဆင်ရဆိုလို့ရှိရင်စီဘိုးကိုသက်စေဖြစ်တဲ့နော်ဒိုင်ရက်တက်ဒီဆိုတဲ့စီဘိုးစေတောက်ရပါတယ်။တောက်ဆရာတော့အသေးမချဘူးဆိုလို့ရှိရင်၃လအသေးချရဲဆိုလို့ရှိရင်၆လအကြံမြင်ကူရပါတယ်။ဒီတို့ကုသတဲ့ခါမှာဆိုလို့ရှိရင်ကုသပြီးတဲ့ခါကုသပြီးတော့၃လကြာမှအကောင်ရင်ပြန်စီလို့မရှိတော့ဘူးဆိုလို့ရှိရင်သူ့ဘဝသက်သနာမှာစီဘိုးလုံးဝပျောက်ကင်းသွားပြီးတော့နော်စီဘိုးကြောင့်ဒုက္ခပေးတာမရှိပါဘူး။ဒါမဲ့တကုရှိတာကုသပြီးတော့ပျောက်ကင်းရင်လည်းမှန်မှန်ပြန်လာပြလို့ပါတယ်။ဥမာအဖြစ်အသေးချပြီးစီဘိုးကုတဲ့ဒါဆိုလို့ချင်းအသေးချတာကျန်ရင်းခဲ့ပါတယ်။သူကအသေးချပြီး normal အသေးပြန်ပြတဲ့ခါအသေးချကနေပြီးတော့ကန်ဆာဖြစ်နှုန်းလေးတွေရှိရတဲ့အတွက်ကြောင့်လူတိုင်းလူတိုင်းစီဘိုးပျောက်ပြီးမဲ့လေ၃လတခါအသေးချကနေပြီးတော့ကန်ဆာဖြစ်မဖြစ်ကိုပြန်ပြီးတော့စစ်ဆေးပြီးတော့မှကာကွယ်တဲ့အနေနဲ့တော့ဟိုကျမတို့အနေနဲ့နော်ဆေးတွေများတောက်သုံးလို့ရပါတယ်။ဒီအတွက်ကြောင့်မို့အသေးချတဲ့လူနာတွေဆိုလို့ရှိရင်စီဘိုးပျောက်သွားပြီးမဲ့လေမှန်မှန်လာပြဖို့လိုပါတယ်။နောက်တစ်ခုကတော့ဗာလဲဆိုတော့နော်ပြန်ဝင်တဲ့လူနာလည်းရှိပါတယ်တချို့လူရဆိုမွေးစေးဝါသုံးဆွဲတယ်ဘီစီဘိုးပြောက်သွားတယ်ပြန်သုံးဆွဲတယ်သူဘယ်ကနေဘလို့ကူတယ်မပြောတယ်သွေးရည်ကနေသစ်မယ်ပြန်ကူပြီးတော့နောက်တစ်ခါပြန်ပွဲလည်းရှိတတ်ပါတယ်ဒါကတော့မွေးစေးဝါစေးသုံးတဲ့တွေ့ဒီမှာအများဆုံးဖြစ်တတ်တာပါအများဖြစ်တော့တစ်ခါပြောက်ပြီးတဲ့ဆိုလို့ရှိရင်ပြန်ပေါ်ခဲ့ပါတယ်စီဘိုးအနေနဲ့တော့ပြောမယ်ဆိုလို့ရှိရင်စီဘိုးကတော့တော့မကုသိုလ်စားလို့ရှိရင်သူကအသက်6 6မယ်ကန်ဆာဖြစ်မယ်အဲ့ရနေပြီးအသက်ဆုံးတက်တဲ့တက်ကြောင့်မလို့သူကစီဘိုးကတော့သူကရှိတယ်ဆိုတာနဲ့ရှိအကောင်ရှိမည်ရှိပါတယ်စီဘိုးပျောက်သွားပြီဆိုလို့ရှိရင်လည်းတချို့ကပျောက်သွားပြီမှန်မှန်လားမပြောက်ဒါပေမဲ့တခါပြန်စီတော့ဟာသူ့သူရဲ့မှာအသေးအောင်သွား HCV antibody positive ဆိုလမ်းဖြန့်ပြလာရှည်ဒါကတော့အသေးအောင်တော့စီဘိုးဝင်ထားပြတဲ့လက္ခဏာအနေနဲ့လူတိုင်းလူတိုင်းမှာ HCV antibody ဆိုပြီးတော့တသက်လုံးအမှတ်လက္ခဏာနဲ့ရှိနေတာဖြစ်ပါတယ်အကောင်ရင်မရှိတဲ့အတွက်ကြောင့်မလို့တော့သူ့အတွက်အသေးကိုဒုက္ခမပေးတော့ပါဘူးနောက်တစ်ခုကတော့ကျမပြောချင်တာကတော့ဒီအခုလောလောဆယ်မှာကျမတို့เนาะနိုင်ငံဝတ်မှာအရေးတောက်တော့မှုကများတယ်လို့ယူဆပါတယ်တောက်တော့ဟာစီကန်းတညာတောက်တော့မယ်ဆိုလို့ရှိရင်သူကအချိုးရှိမယ်မယ်
ချွာအသက်အရဲတောက်တာအရန်တောက်တဲ့ခါကြလို့ရှိရင်အသေးရောင်မယ်မျက်စိဝမ်းလာမယ်အသေးချောက်မယ်ဘိုက်တွေပူလာမယ်ရည်ပြည့်နေဆွဲတယ်။ဒါကြောင့်အရဲတောက်တာကလည်းပဲအဲသူကအရက်ကရန်ကိုဆိုးချိုးပြည့်တဲ့အတွက်ကြောင့်မို့အရက်မတောက်ပဲအရက်ကိုဖြတ်တာအသေးရောင်အသေးချောက်ရောကကာကွယ်နည်းတစ်ခုပါပဲ။နောက်တစ်ခုကတော့ကွန်းစားပါတယ်။ကျွန်တော်မြန်မာနိုင်ငံမှာကွန်းနဲ့အများကြီးစားကြပါတယ်။ကွန်းကပါတဲ့ဓာတ်တစ်ခုရတဲ့အသေးကိုဓာတ်ရဲချောက်တဲ့အသေးကင်းစားဖြစ်တယ်။ဒါမှမဟုတ်ကျွန်တော်အနေနဲ့လူတိုင်းလူတိုင်းကိုအရင်တောက်ဖို့ကွန်းမစားဖို့တတ်တွန်းလို့ပါတယ်။နောက်တစ်ခုကတော့လူတွေကဝါတာလေဝါတာဝါဝါလှဆိုပေမဲ့လေဝါတဲ့အခါကျတော့အသေးရောင်းပါတယ်။နောက် fatty liver ဆိုရင်အသေးရောင်းတယ်။အဲ့ရနေပြီးတော့အသေး၆တဲကန်ဆာဖြစ်တယ်။ဒါကြောင့်မလို့ဝါရဲဆိုရင်အဓိကကတော့မဝအောင်စားချော်စားရမယ်။အစီအစင်းလေးချော်စားရမယ်။နောက်လူတိုင်းလူတိုင်းကလေ့ကျင့်ခန်းလုပ်ပြီးတော့မှမဝအောင်ထိန်းသိမ်းမယ်ဆိုလို့ရှိရင်အသေးစီပုံရောတော့ကာကွယ်ပေးတာဖြစ်ပါတယ်။ဒါကြောင့်မလို့နော်နောက်တစ်ခုကတော့အသေးရောင်းတဲ့ကွာဒါကတော့ရေရှည်ဖြစ်တဲ့ယောဂါရေတူကတော့အသေးရောင်းတဲ့အေးဘူးလို့အီးဘူးလို့ဆိုင်ရှိတယ်။ဒါကတော့စားတဲ့အစားတောက်မတန်လို့အသေးရောင်းတဲ့ကွာအေးဆိုပြီးဖြစ်တာ။ဒါကတော့ခဏချို့ဖြစ်တဲ့ယောဂါဖြစ်တယ်။ဒါပေမဲ့တန်တဲ့ရှင်နေတိုင်းမှာပဲဒီအသက်အသွယ်အေးဘူးတွေပါလေမြန်မာမှာအေးဘူးဖြစ်နေတဲ့တခါတရံကြလို့ရှိရင်အရင်စစုံဝါတဲ့အသက်ဝါဖြစ်ပြီးတော့မှเนาะတချို့လို့ဆိုရင်သတိလစ်တင်เนาะအရင်အသက်ပြည့်စည်ရမျိုးဖြစ်တဲ့အတွက်ကြောင့်လူတိုင်းယူဆတင်ပါတယ်ဒါတော့ဒီအသက်အောင်ယောဂနေ့မှာကျွန်မအနေနဲ့အသက်အောင်ယောဂเนาะဘာကြောင့်ဖြစ်လဲဘာလို့လက္ခဏာတော့เนาะလက္ခဏာအကျဉ်းချင်းပြောပြအသက်အောင်နေဆိုလို့ရှိရင်တခါတရံကြလို့ရှိရင်ဘာလက္ခဏာမပေါ်ဘဲနဲ့မျက်စိမဝခင်မှာနှုံးနေနော်မစားမစားခြင်းမအစားပြက်တယ်ပြုတ်ကျင်တယ်အန်ကျင်တယ်နောက်မှတစ်ဖြည်းမျက်စိဝါလာမယ်ညာဘက်နံရိုးအောက်တည်းကနာတနာဖြစ်လာပြီအဲ့ဒါဆိုရင်အသေးနည်းနည်းကြီးလာတော့ဆိုလိုတာပါဒီလက္ခဏာတွေဖြစ်လာပြီဆိုရင်မြင်မြန်ဆရာဝန်နဲ့ပြသနေပါလိမ့်တချို့ကတော့ဗာလဲဆိုတော့ asymptomatic ဆိုပြီးတော့ဘီဖို့စီဖို့ကရှိပြီမဲ့လည်းလက္ခဏာမပြဘူးလက္ခဏာပြဘဲနဲ့နော်ဘီဖို့စီဖို့နော်ခြားကိစ္စတစ်ခုကြောင့်နော်ဆစ်ဆီးတဲ့အခါကျတော့မှ B positive C positive ဆိုပြီးတော့ပေါ်လာမျိုးရှိပါတယ်ဒါကြောင့်မလို့လူတိုင်းလူတိုင်းဟာနော်ဘီဘိုးရှိမရှိစီဝေးစစ်ဆေးပြီးတော့မရှိဘူးဆိုလို့ရှိရင်ဘီဘိုးမှာကာကွယ်ဆေးရှိပါတယ်။စီဘိုးမှာတော့ကာကွယ်ဆေးမရှိဘူး။စီဘိုးရှိတယ်ဆိုလို့ရှိရင်မြန်မြန်ကုသတင်ပါတယ်ဆိုပြောချလို့ပါတယ်ရှင်။ကျမတို့နောက်ထပ်နေတဲ့ပရိသတ်များအနေမှာလည်းလူတိုင်းလူတိုင်းဟာဘီဘိုးစီဘိုးစစ်ဆေးပြီးသားရှိပြီးတော့ကာကွယ်ဆေးများထိုးပြီးဘီဘိုးကိုကာကွယ်စီဘိုးရှိရင်စီဘိုးကိုလည်းကုသပါလို့တိုက်တွန်းလို့ပါတယ်ရှင်။အဲညီကိုကျွန်နေနဲ့ပြောရမယ်ဆိုလို့ရှိရင်ကျမတို့ဒီနှစ်နော်အဂျွန်လန်နာ28ရက်မှာကြောင်းမယ်အဲ့ကဘာအသေးအောင်ယောဂနေ့မှာဆိုလို့ရှိရင်အခမ်းအနားများကျင်းပဖို့ရှိပါတယ်ဒီခမ်းအနားမှာပြည်သူလူထုများအနေနဲ့လာရောက်ပြီးတော့နားထောင်ပါလာရောက်ပြီးတော့ဆွေးနွေးပါလို့ဖိတ်ခေါ်ချင်ပါတယ်နောက်ပြီးတော့ဘီဘိုးစီဘိုးရှိမရှိလဲလာရောက်စစ်ဆေးပါဘီဘိုးမရှိရင်လည်းဘီဘိုးကာဝဇိထိုးပါစီဘိုးရှိရင်လည်းကျမတို့နဲ့တိုင်ပြီးတော့စီဘိုးများလည်းကုသပါအော်တခုဝမ်းသာကြရတော့ကျမတို့စီဘိုးနဲ့နိုင်ငံတော်နဲ့ကုသနေတယ်ခါမဲ့ကုသတဲ့ကုသနေတဲ့เนาะအစီအစဉ်များလည်းရှိပါတယ်ဆိုတာပြောကြလို့ပါတယ်။နောက်ပြီးတော့လူတိုင်းလူတိုင်းအဆလို့ရှိရင်ဒီအစီအစဉ်နားထောင်ပြီးတော့ကျန်းမာရေးကိုဆက်ပြီးတော့เนาะဘဝတည်နာမှာအသေးအောင်ယောဂနဲ့ကင်ဝေးပါစေလို့ဆုတောင်းပေးပါတယ်ရှင်။ Cfirm Caring for Wellbeing